ီဗီဒီယိုကိုကျွန်တော်ပြီးခဲ့တဲ့နှစ်အောက်တိုဘာလကုန်ကောင်မှာရိုက်ထားတာ Halloween မတိုင်ခင်လေးပေါ့ Halloween ကနှစ်တိုင်း31ရက်နေ့အောက်တိုဘာမှာလုပ်တယ်ပေါ့နော်အဲ့တော့ Halloween နဲ့အရန်နီးနေတဲ့အတွက်လူတွေတော်တော်များဖြုံသီးတွေဝယ်ပြီးတော့ရုပ်ထွင်းပြကြပြီဒါတွေကရောင်းမကုန်တဲ့ဟာတွေလို့ပြောရမှာပေါ့ဖြုံသီးတွေကလည်းတိတ်မလတ်ဆက်တော့ဘူးခဏိကျွန်တော်ဒီနေရာကိုလာတာဖြုံသီးလာကြည့်ဖို့မဟုတ် Cranberry Harvest လောက်တာသွားကြည့်မလို့ဒီနေရာကလယ်ကွင်းလိုနေရာကြီးအကုန်လုံးကစိုက်ခင်းနေကြည့်ပဲကျွန်တော်စိုက်ခင်းနေတစ်ခုပြီးတစ်ခုလမ်းလျှောက်ပြီးသွားကြည့်ခဲ့တာပေါ့ဒီ Cranberry Harvest လောက်တာနှစ်တိုင်းအောက်တိုဘာလကုန်နိုဝင်ဘာလဆန်းလောက်ဆိုရင်ဒီ Richmond မြို့မှာ Cranberry Harvest လောက်တဲ့ season ပေါ့နော်ဓာတ်ပုံတွေဗီဒီယိုတွေမြင်မှုတယ်ဒါပေမဲ့တခါမှကိုယ်တိုင်လာပြီးတော့မကြည့်ဘူးပြီးခဲ့တဲ့ဘက်ကကျွန်တော်လေရင်စီးတော့မှဒီ Richmond မြို့ကိုဖြတ်ပြီးတော့ပြန်သွားတာလေရင်ဘောကနေ Cranberry အသီးတွေကန်ထဲမှာခင်းထားတာရဲနေရတွေ့တော့ကိုယ်တိုင်လာကြည့်ချင်တာနဲ့ကျွန်တော်ကနေရောက်လာခဲ့တာလေရင်ဘောကကြီးလိုက်တာဆိုတော့တန်းမြင်တယ်ပေါ့နော်အခုကကျွန်တော်ခြေချင်နဲ့လာပြီးတော့အဲ့နေရာကိုရှာတာဆိုတော့လွယ်လွယ်နဲ့မတွေ့ဘူးပေါ့လမ်းလျှောက်နေရင်လည်းခုလိုပန်းသီးတွေသီးနေရလဲတွေ့ခဲ့တယ်ပန်းသီးတွေကလုံးဝစားဖို့အဆင်သင့်ဖြစ်နေတဲ့အနေအထားမျိုးကိုရောက်နေပြီဒီကားထဲမှာ cranberry အသီးတွေကိုထည့်ပြီးတော့တယ်လာတာအဲ့ဒီသီးတွေကိုသူကရေထဲကနေဆယ်လာတာဆိုတော့ကားထဲကနေရေတွေစိမ့်ကျနေတာတွေ့လာအပေါ်မှာ cranberry တွေအပြစ်ကားထဲမှာဖြည့်ထားတယ်ဒီအသီးတွေကိုသူကရေထဲကနေပြီးတော့ဆယ်လာတာခုကျွန်တော်လမ်းလျှောက်ပြီးတော့ရှာနေတာကအဲ့ဒီ cranberry တွေကိုရေကန်ထဲမှာအပြည့်ခင်းထားပြီးတော့ရဲတောက်နေတဲ့ရေကန်ကြီးကိုလိုက်ရှာနေတာပေါ့ဒါရေထဲမှာပေါ်နေတဲ့ cranberry အသီးတွေအစကျွန်တော်ထင်တာ cranberry အပင်ကရေထဲမှာပေါက်တာထင်တာပေါ့နော်အဲ့ဒါကျွန်တော် internet မှာရှာကြည့်ရတော့ရေထဲမှာပေါက်တာမဟုတ်ဘူးဒါပေမဲ့သူ့ကို harvest လုပ်ဖို့ရိတ်သိမ်းဖို့အတွက်ကရေထဲမှာလိုရတာပိုလွယ်တယ်ဆိုပြီးတော့ပြောတယ်အဲ့တော့ကျွန်တော်ထင်ပြောရရင်တော့ cranberry အပင်တွေကိုသစ်ကိုင်းတွေခုတ်လာပြီးတော့ပေါ့နော်ရေထဲမှာလာပစ်ထားပုံရတယ်ပြီးကြမှာရေထဲမှာသူကအသီးတွေခြွေပြီးတော့ရိတ်သိမ်းနေထင်ပါတယ်ဒါတွေကအသီးတက်တက်မဟုတ်သေးဘူးသစ်ကိုင်းတွေသစ်ရွက်တွေနဲ့ရောနေသေးတာတချို့နေရာကြတော့သူကအသီးတွေသီးသန့်ဖြစ်သွားပြီအဲ့လိုဆိုရင်ရေကန်ကြီးတစ်ခုလုံးရဲနေမှာပေါ့ cranberry အသီးကိုညီမလို့ဘယ်လိုခေါ်လဲတော့မသိဘူးကျွန်တော်လည်းနိုင်ငံသားရောက်မှ cranberry အသီးဆိုတာကြားဘူးလားပြောရမယ်ဆိုရင်ကနေဒါရောက်မှ cranberry ဆိုတာကြားဘူးတာပေါ့နော်ခုနကျွန်တော်ပြောသလိုဒါ cranberry အသီးတွေကိုအပင်တွေကနေဖယ်နေတယ်ထင်ပါတယ်ပြီးသွားရင်သူကအဲ့ဒီ cranberry သီးတွေကိုရေဆေးလို့ရတဲ့ကန်မှာတသက်သွားပြီးတော့ဆေးမယ်ထင်တယ်ပြီးရင်ခုနလိုကားကြီးနဲ့တည်တော့မှာပေါ့နော်နောက်ဆုံးတော့ကျွန်တော် cranberry အသီးတွေကြီးပဲခင်းထားတဲ့ရေကန်ကြီးကိုတွေ့ပါပြီ။ဒီနေရာကိုတွေ့ဖို့ကျွန်တော်နိုင်ဝက်လောက်စိုက်ခင်းနေတစ်ခုပြီးတစ်ခုသွားပြီးတော့ကြည့်တာပေါ့နော်။အရင်နေ့ကလင်းဘောကမြင်ခဲ့တယ်ဆိုပေမဲ့လည်းဘယ်နေရာမှာရှိတယ်ဆိုတာကိုကလမ်းလျှောက်ပြီးကြည့်ရင်သိပြီးတော့ရှာလို့မလွယ်ဘူးလေ။အစားအထင်တာကားတွေနဲ့များတည်ပြီးသွားပြီလားပေါ့နော်။ဘာမှမရှိတော့ဘူးလို့ထင်တာ။နောက်ဆုံးတော့ကျွန်တော် cranberry အသီးတွေခင်းထားတဲ့ရေကန်ကြီးကိုရှာတွေ့ခဲ့ပါပြီ။ရင်းတော့ဓာတ်ပုံတို့ဗီဒီယိုတွေမှာကျွန်တော်မြင်မှုတယ်ဒါတော့ first time အပြစ်မှာတကယ်မြင်မှုတာပေါ့ဒီလို cranberry တွေကိုရေထဲမှာအပြစ်ခင်းထားတာအရင်တော့ကဗီဒီယိုတွေတပုံတွေထဲမှာမြင်မှုတယ်ခုတော့ကိုယ်တိုင်မြင်မှုသွားပြီပေါ့အဲ့နေ့ကရာသီဥတုကလည်းကောင်းတယ်ကောင်းကင်ကလည်းပြပြလေးဆိုတော့အောက်က cranberry cycle အနီရောင်ကြီးကတော်တော်ကိုလာတယ်ကျွန်တော်ခဲခဲ့ပါအလုပ်လုပ်မှ cranberry juice ဆိုတာစပြီးတော့သိတာဒီမှာကလူ့ရုံတွေမှာ cranberry juice ကိုလူနာတွေကိုတိုက်ကြတယ်ပေါ့နော်ကျွန်တော်သိသလောက်ပြောရမယ်ဆိုရင် cranberry juice ကိုတောက်ပြီးဆိုရင်သူကသေးပေါက်ချင်တယ်ပေါ့နော်သေးခဏခဏပေါက်ချင်တယ်အဲ့တော့များများတောက်ရင်များများပေါက်မယ်ပေါ့အဲ့တော့အသက်ကြီးတဲ့သူတွေတော်တော်များများကစီလန်းကြောင်းမှာပိုးဝင်တဲ့ယောဂတွေဖြစ်တတ်တယ်ပေါ့နော်အဲ့တော့သူတို့သေးခဏခဏပေါက်ပြီးယောဂပိုးတွေစီလန်းကြောင်းတွေရနေပြီးတော့ခန္ဓာကိုယ်အပြင်ဘက်ကိုထွက်သွားမယ်ပေါ့နော်အဲ့တော့ဒီ cranberry juice ကိုတောက်ခြင်းအပြင်စီလန်းကြောင်းမှာယောဂပိုးဝင်တာဒီအရလို့အခေါ်ဆိုရင် UTI ဖြစ်တာပေါ့နော် urinary tract infection ဖြစ်တာနေကာကွယ်ပေးတယ်လို့သိရပါတယ်အဲ့ဒါကြောင့်မလို့ကနေဒါကလူအိုယုံနေဆေးရုံတွေမှာစီလန်းကြောင်းပိုးဝင်တဲ့ UTI ဆိုတဲ့လက္ခဏာတွေပြပြီဆိုရင်ကျွန်တော်တို့ cranberry juice တိုက်ပါတယ်တချို့လဲ cranberry juice ကိုကြိုက်လို့ကိုယ့်ဘက်ကိုဝယ်တောက်တဲ့သူတွေလည်းရှိပါတယ်ကျွန်တော်တို့ cranberry juice ရဲ့အရသာကိုသိမကြိုက်ဘူးသူကနည်းနည်းလေးခြင်တဲ့ဘက်ကိုသွားတယ်တဘောကြလို့ကျွန်တော်ဒီနေရာမှာအေးဆေးထိုင်ပြီးတော့ရှုခင်းနေကြည့်ရင်လည်းအနားယူခဲ့တယ်။မျက်ခင်းစိမ့်စိမ့်ရဲနေတဲ့ cranberry ခင်းနဲ့ကောင်းကင်ပြပြကြီးနဲ့ရှုခင်းကတော်တော်ကိုမိုက်တယ်။လာကျိုးနဲ့သွားတာပေါ့Thank you.
cranberry ရေပြင်ကြီးကိုအားရပါးရကြည့်ပြီးသွားပြီဆိုတော့ကျွန်တော်အခုပြန်လာတော့မယ်ပြန်လမ်းမှာကျွန်တော် cycling နေကြတဲ့မှာဖွင့်ထားတဲ့ grocery sign တွေ့လို့ကျွန်တော်ခဏဝင်ကြည့်ခဲ့ပါတယ်ဒီမှာလဲသူကဖယုံသီးတွေရောင်းနေပါတော့ဒီမှာသူကပဲတွေကိုအမျိုးမျိုးခုလိုရောပြီးတော့ထည့်ပြီးတော့ရောင်းတာပါတော့သူတို့တွေဘလို့ချက်စားကြလဲတော့မသိဘူးကျွန်တော်ညီမလူမျိုးကြီးဆိုရင်ပဲဝယ်ပြီဆိုရင်တမျိုးတမျိုးစီတီးတန့်ဝယ်ကြတာပေါ့ပြီးတော့ချက်ပြီဆိုရင်လည်းပဲကိုတမျိုးတမျိုးစီတီးတန့်ချက်စားကြတယ်ခုလိုရောပြီးတော့ဝယ်တာရောပြီးတော့ချက်တာမျိုးတွေမရှိဘူးဆိုင်ထဲမှာပစ္စည်းတွေကတော့တိတ်မဆုံပါဘူးကြီးရတာတော့ local product တွေများပါတယ် wine တို့ယိုတို့ဒီ cycling နေတဲ့အထွက်တဲ့လက်လက်ဆက်ဆက်အသီးနှံတွေအသားတွေငားတယ်ခုကျွန်တော် Richmond မြို့ကနေရထားစီးပြီးတော့ Vancouver မြို့ကိုဆက်သွားပါမယ်ဒါ Richmond မြို့က Sky Train Station နားမှာလေရင်တွေတစီပီတစီဆင်းလာတာကိုတွေ့ရတာပေါ့အရင်တနေ့ကလည်းကျွန်တော် Richmond ကနေလေရင်စီးပြီးတော့ပြန်သွားတာပေါ့အဲဒီကနေမှကျွန်တော်လေရင်ပေါ်ကနေ Cranberry Cycling ကိုတွေ့ခဲ့တာပေါ့နော်အဲဒါနဲ့ကျွန်တော်ခီးရပြန်လာရင်ဒီနေရာကိုလာကြည့်မယ်ဆိုပြီးတော့ခုလိုလာကြည့်ဖြစ်တာပေါ့ဘန်ကူဗာဒေါင်းထောင်းကိုရောက်တော့ကျွန်တော်ပါလက်စတိနီးယန်တွေစန္ဒပြနေရာနဲ့သွားတွေ့တယ်ဒါပြီးခဲ့တဲ့နှစ်အောက်တိုဘာလဆိုတော့သူတို့ဆစ်ဖြစ်တာပူပူနွေးနွေးပဲရှိသေးတဲ့အချိန်ပေါ့ခု Israel နဲ့ Palestine ဆစ်ဖြစ်လိုက်တော့သူမတိုင်ခင်ကဖြစ်တဲ့ Russia နဲ့ Ukraine ကဆစ်ဖြစ်တဲ့သတင်းတွေကတိတ်ကိုမကြားတော့ Ukrainian တွေဆန္ဒပြရလဲတိတ်မတွေးတော့သူတို့ကအင်အားလဲတော်တော်တောင့်နေအရင်နေ့တွေမှာလဲသူတို့ကအမေရိကမှာရောကနေဒါမှာရောတက္ကသိုလ်ထဲမှာကျောင်းတွေမှာဆန္ဒတွေပြကြတယ် Shopping Mall တွေမှာဆန္ဒပြကြတယ်သတင်းတွေထဲမှာလဲတွေ့ရတယ်ဗောနော်ချိုးတက္ကသိုလ်တွေမှာဆိုရင်လဲအဲ့ဒီဆန္ဒပြရတဲ့သူတွေကိုရဲတွေနဲ့ဖြိုခွင်းတာတွေလဲရှိတာဗောပြီးခဲ့တဲ့နှစ် Christmas အချိန်မြို့ထဲမှာ Christmas တစ်ပင်မီးထွန်းတဲ့ပွဲမှာလဲသူတို့ကလာပြီးတော့ဆန္ဒပြကြတယ်သူများတွေ Christmas ပွဲလုပ်နေတဲ့အချိန်မှာဘေးကနေ on hit ပြီးတော့ဆန္ဒပြနေရတော့တိတ်ပြီးတော့မြင်ရတာတိတ်အဆင်မပြေဘူးပေါ့ကျွန်တော်မြင်ပြောရရင်ဒီဆန္ဒပြတဲ့အဖွဲ့ကနည်းနည်းလေး aggressive ဖြစ်တယ်လို့ထင်တာပေါ့နော်ဘာလို့လဲဆိုတော့ဒီနေရာက Vancouver မြို့ရဲ့အထင်ကြီးက Image Gallery အရှေ့ကချင်းသေးယူကြီးပေါ့ခုလိုမတက်ကြီးရက်ပြီးတော့အလိုင်းမြောက်နေတာကျွန်တော်မျက်လုံးထဲမှာတော့တိတ်တော့ပွင့်မကြဘူးကျွန်တော်ညီမလေးဆန္ဒပြသလိုမျိုးအေးစစ်စေးငြိမ်းငြမ်းတဲ့ဆန္ဒပြလုပ်လို့ရတယ်ပေါ့နော်အဲ့ဒါခုလိုသူများနိုင်ငံရဲ့အထင်ကြီးအဆောက်အဦနေရာမှာချင်းသေးယူရဲ့ခေါင်းပေါ်မှာမတက်ကြီးရက်ပြီးတော့အလိုင်းရမ်းနေတာတော့အကြည့်ရတာတိတ်တော့အဆင်မပြေဘူးဒါကတော့ကျွန်တော်တယောက်တည်းရဲ့အမြင်ကိုပြောတာပါရင်ကျေးမှုမတူလို့လည်းကိုယ့်မျက်လုံးထဲမှာအဆင်မပြေတာဖြစ်ပါလိမ့်မယ genocide